မောင်တို့ကြားကုန်လော့အမေတို့ကြားကုန်လော့ရှေးဖျားပကံပြေမှာဖြင့်မြမာတွေမှာယတနာရွှေငွေအပေါင်းငယ်ပြင်မင်းကောင်းတော်ရထားတဲ့မောစရာဟိုတခက်ပူဖြင့်ညံတက်ကတရွှင်ရွှင်နှင့်ဘဝင်မှာအမြင်မှန်းကပတန်းတာ၍ကြီးညိုပါ။အော်ပြည်မြမာတခက်ထူရာဇဝင်စာတင်လို့ကျူးခဲ့ကြငထွေယူလုံးလက်ပဲညောင်ဦးနယ်ကိုရွှေဖီးရွှေထီလောင်းမင်းကြံဆက်ထီမထီအောင်ပြီးခွင်ကိုချစ်ခဲ့ကြရဲစက်တက်ရှမ်းရန်မြမာနယ်တရုရန်အထူထူရန်လိုလျင်ရှိုးခဲ့၍မျိုးရိုးမြင့်ပြေပကံရဲစက်တက်အပြန်မှာအောင်လန်တွေရောင်ပြန်မြူးကပတက်ဦးမှာတရှိရှိနဲ့အောင်ရွှေစီအောင်တန်ညင်းလိုက်တော့ပြည်တွင်းမှာညံဆူဆူနဲ့ကြံရစ်သူပကံသားတို့မှလာအားတကြမှာလာစမ်းဟဲ့မေသားအမမင်းထွားလိုက်တာစစ်သားကြီးလုံးလုံးဘူမူကြီးရှုံးနောက်ရဲ့ပခုံးနဲ့လက်ပြင်ကြောကျင်ကတန်ကြောင်းတစ်နှစ်အတွင်းမှာချစ်ရှင်မဲ့ပြောင်းရောကောင်းလိုက်ပြီမေသားစပူးမတလူရှားလောက်ရဲ့မဲဘွားမာလေးပန်းတပြေနှင်းညောင်ရည်သွန်းလောင်းပြည်ကြီးရှင်အနိုင်ရလို့ငတ်သားလှပြန်လာကြောင်းကိုနေတိုင်းပဲတောင်းရတယ်အမေမမသားလှတွတ်တာနောင်များဖြင့်ပူပါနဲ့ပကံမှာမွေပကံသွေးမှုအလေးမမှုတက်ပင်လှူခဲ့ပေါ့ပြည်သူတစ္ဆွန်လျုံအင်ဒီတအားနဲ့ဘဲတိုင်းရှားဝမတော်ရာလျုံငဲ့ပြင်နှလုံးမှာပြူစင်ခြင်းနဲ့လူတွင်ကျဲပကံသားတွေတို့ကိုအားကိုကိုယုံကူးပါပကိုမျိုးကိုတဖန်တက်ပေလေဓားထက်တဲ့ပကံမှာမြမာတို့ကဟောင်းဇေဒီနဲ့တစောင်းဆယ်မြောင်းနဲ့စပနံရွှေပေါက်ကံပြည်တီကျော်မှာဘောရင်နိုင်ဘောတဲ့ပြင်ဝါပြောတဲ့တာတနာခေါင်းလောင်းတန်ညံမစဲရဲနဲ့ပကံပွဲတာလွန်းလို့လာသူလာသွားသူသွားဆင်းရဲသားကုန်တဲ့သားလေတွင်းသားပြည်တော်သားအသေးသားမင်းမှုထမ်းတစည်းဝမ်းတလက်ကြီးပြည်ရေးကိုပြန်လို့ရှိကြတော့ပြည်တော်မြတ်ပဲ့တင်သားဘဝကပြန်မာရောတရားငယ်မှန်ရှင်မြတ်ကထေရဟန်နဲ့ပြည်ပကံတော်ရထားဘုံငယ်ပြင်ပြည်လုံးညီညာတော့ဤကဘာမှာပြည်မမြရဲလို့ဝင်းခဲ့တဲ့ဒီမင်းဒီပြည်ထောင်ဖြင့်မလေးမောင်ချစ်မြည်နိုင်ဘူးရွှေစည်းကုံရှိတော်ရင်းစီကခဟောင်းဆန်ပကံတရှင်းကိုဖြင့်ညှင်းဆိုခဲ့ကြောင်းဆရာတော်ကြီး